စပိန်နိုင်ငံမှာကိုနာဗိုင်းရပ်အရေးပေါ်အခြေအနေဖြစ်နေတဲ့ကာလအတွင်းနှာခေါင်းဆီးနှစ်တန်းခိုးယူမှုမှာပါဝင်ပတ်သက်တဲ့ဆိုတဲ့တန်တရားနဲ့လုပ်ငန်းရှင်တယောက်ကိုရဲတပ်ဖွဲ့ကဧပြီလ6ရက်နေ့မှာဖမ်းဆီးခဲ့ပါတယ်။ဆေးဘက်အထောက်ကူပစ္စည်းနဲ့နှာခေါင်းဆီးအပါအဝင်ခိုးရပြောပစ္စည်းအလုံးရဲ့ခံမှန်းတန်ဖို့ဟာယူရိုငွေ5တန်းခန့်ရှိပါတယ်။ငွေရင်းထုတ်လို့ရမှာအဲ့ဒီနေရာကိုဖုံးကွယ်တဲ့အနေနဲ့ကျမရဲ့အထောက်ကူပစ္စည်းတွေကိုဘူးတွေအိတ်တွေကနေထုတ်ထားတာကိုလည်းတွေ့ရပါတယ်။ဒီကိစ္စနဲ့ပတ်သက်လို့ရဲတပ်ဖွဲ့ကစုံစမ်းရေးပြုလုပ်ပြီးမကြခင်ပေါ်တူဂီနိုင်ငံသားတွေနဲ့တွေ့ဆုံခဲ့တဲ့ဒေသခံလုပ်ငန်းရှင်ကိုဖမ်းဆီးခဲ့တာပါစပိန်ဟာအီတလီပြီးရင်ကိုရိုနာဗိုင်းရပ်ကြောင့်ဒုတိယလူအများဆုံးသေဆုံးတဲ့နိုင်ငံဖြစ်ပါတယ်ဒါပေမဲ့ကိန်းကနန်းတွေအရာအဆိုးဆုံးတွေပြီးဆုံးသွားနိုင်တဲ့ဆိုတဲ့မျှော်လင့်ချက်ကိုမြင်တွေ့နေရပါပြီပြီးခဲ့တဲ့24နာရီအတွင်း638ယောက်သေဆုံးတယ်လို့ဧပြီလ6ရက်နေ့မှာတာဝန်ရှိသူတွေကသတင်းထုတ်ပြန်ခဲ့ပါတယ်ဒါဟာပထမသတင်းတစ်ပတ်သေဆုံးနှုန်းထက်ဝက်အောက်ယွန်နေပြီးစုစုပေါင်းအနေနဲ့900ခန့်လုံးမြင့်တက်လာတာပါ ဧပြီလ6ရက်နေ့ကကိန်းကနန်းတွေအရစုစုပေါင်းကိုရိုနာဗိုင်းရပ်ကူးစက်ခံရသူ 33,532 ယောက်ရှိပြီးဥရောပမှာအများဆုံးဖြစ်တဲ့ကမ္ဘာပေါ်မှာတော့အမေရိကန်ပြီးရင်ဒုတိယအများဆုံးဖြစ်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ခင်ဗျာ